အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပုဂံခီးစဉ်ပထမနေ့ဖြစ်ပါတယ်ချိန်က 3:40 ရှိပါတော့ကျွန်တော်တို့ဒီတညာတော့တော့ကိုချအိမ်မှာစုပြီးတော့အိမ်ကြတယ်ကျွန်တော်တို့တော့မှဖြစ်ပါတယ်မင်္ဂလာပါမာဒီမင်းရှေ့ donde fui que tienes en mente como es que hoy aún no comprendo el plan အားလုံးမင်္ဂလာပါကျွန်တော်ရှိန်းစာပါဒီနေ့မှာတော့ကျွန်တော်တို့ရဲ့ရန်ကုန်ပကံခီးစဉ်စပါပြီပထမနေ့ပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ဘိုက်ကတွေကကျွန်တော်ပါဝင်ဒီနေ့၄ယောက်နေမှာပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ပြီးမှာအားရမယ်လို့ဆုံးဖြတ်ထားပါတယ်အခုတော့ကျွန်တော်တိုက်ကြီးရဲ့ဟိုတော့ရောက်နေပေါ့နော်မက်ဆာတော့မစားသေးဘူးတိုက်ကြီးမျိုးကြမှာပဲကျွန်တော်မက်ဆာစားမယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီရင်ကုန်စိတ်လှုပ်ရှားစရာပုဂံခီးစဉ်ဟိုလည်းအချိန်တွေဘယ်လောက်လာတယ်သွားမယ်ဆိုဘယ်လိုသွားရမလဲဘယ်လိုအနေထားတွေရှိလဲပေါ့နော်အဲအဲ့ဒါကိုကျွန်တော်လည်းအတူတူလိုက်ပါပြီးတော့စီမျောခံစားကြပါဘောဗျာကျွန်တော်ကတိုက်ကြီးဇီနာကလိုတိုင်းရမှာမက်ဆာဆက်မှာဖြစ်ပါတယ်လုံးလည်းသောင်းရလဲကွာနည်းနည်းပဲနည်းနားစားမယ်တောင်းဝစားပါမယ်ကျောင်းအုတ်ကံမျိုးရောက်ပါပြီအချိန်က7နာရီ36မိနစ်ရှိပါတယ်ဘာရောနည်းပါတက်ဖို့ပါကြိုက်မယ်ကျောင်းဆက်ပြီးတော့ဒီဘက်မှာဖြစ်ပါတယ်ဒါဟိုဘက်ကကျောင်းရထားအလန့်ဖြစ်ပါတယ်ကျောင်းပြည်ရနေရန်ကုန်ရထားနဲ့ပြန်လာတော့ဒီဘက်ကရထားလမ်းပြန်လာပါတော့အဲဒါတော့အခုကျွန်တော်တို့ကကားလမ်းတိုင်းသွားနေတာပါတော့ဒီကနေရန်ကုန်ရထားနဲ့ပြန်နေဖလော့လေးကြည့်နေဆိုရင်ကျွန်တော်ရဲ့ဗီဒီယိုမှာကြည့်လို့ရတယ်ပါတော့အဲဒီဗီဒီယိုလေးကလည်းအမှတ်တရတွေအများကြီးရှိပါတယ်အဲကျွန်တော်ဒီမှာအုတ်ကံမျိုးမှာနှုတ်ခွန်းဆက်တာပါကြီးဆိုရယ်နေအောင်ရောက်လာပါအချိန်က7:58မိနစ်ရှိပါတယ်ကျွန်တော်ဒီတဘူလာအစီအလိုကိုသွားမယ်ဆိုလို့ရှင်ဒီဘက်ကသွားမှာဖြစ်ပါတယ်တဘူလာဆယ်ပေါ့နော်ဖြူလဲဟီလောင်တမန်လဲဒီလမ်းကိုပူအောင်ကျွန်တော်အခုဒီတက်တဲ့ဆက်သွားမှာဖြစ်ပါတယ်တာယာဝရီတိုးဂိတ်ကျော်ဟာအေးတောင်းနေဖြစ်ပါတယ်ဟောလေဟောနေပါကြီးခဏကွာကျွန်တော်တို့ဒုက္ခပေးလို့ပါဗမာပထမဝါအတက်စီးလာရင်လည်းဝိတ်ကများပြီးတော့အလေကခြိုင်ဝင်သွားပြီးတော့ပေါ့လာအန်တော့ပါခိုင်ကြလို့ရှင် quality နည်းနည်းညမ်းတဲ့ဟာတွေကခိုင်ဝင်မှာဒုက္ခပေးတတ်ပါတယ်อีโออีเลยนะแม่ไปไปอันเนี่ยกูฉาเนี่ยกูถิ่นเนี่ยแลไปแล้วซีเนี่ยขึ้นมาแล้วแท้ๆจริงเนาะมันวนสุกตัดล่ะดิโดนมายอกบ่
မမန်တော့အဲ့ဖင်တိုင်းဟိုဟာကိုချာအစင်ပြေတယ်ဆိုပြီးတော့တက်လာလိုက်တာဟိုအချိန်နေမကောင်းတော့လူရောမာကြီးနဲ့လဲနေရတယ်တော့ဒီကြာနဲ့2နှစ်လောက်ရှိဘူးလေတနေ့ခွနှစ်နှစ်လောက်ပေါ့ဟုတ်လားလေဗဒန်းမြို့နယ်တော့ရောက်ပါချိန်က10နာရီနဲ့38မိနစ်ရှိပါပြီဒီဟို88မိုင်နေရပါမယ်လေရန်တိုးပါတယ်နေရန်ပူတယ်လေရန်တိုးတော့တိတ်ပြီးတော့နေရတာမမိုက်မောပါတယ် El boca el sabor no es muy convincente esta empezó ကျွန်တော်ဒီလမ်းလေးကလက်ပန်းမြို့တွေကိုမရောက်ခင်ပေါ့နော်လမ်းလေးဖြစ်ပါတယ်ရှေ့2မိုင်ဆိုရင်လက်ပန်းမြို့ကိုရောက်ပေါ့နော်တော်လေးအကျမ်းပါလေဓမ္မခေါင်ကလည်းကျွန်တော်ဒီလမ်းလေးကိုရိုက်ခူးသားမသိဘူးဉာဏ်သာရချိန်က17နာရီနဲ့12မိနစ်ရှိပါပြီမင်းလာမျိုးနဲ့အဆောက်ရောက်ပါပြီမင်းလာမင်းလာမင်းမလာရိုက်တော့ဒုမဲ့လားလက်ဗရန်ဆုံးပြီမင်းလာတော့တော့ကျိုးလာပါပြီခီးစဉ်ကတော့ကျွန်တော်တို့ခုမင်းလာမျိုးနယ်ထဲမှာရောက်နေပါပြီခဏနားကြမယ်ပေါ့နော်ပြီးမှပြီးမှအဲ့ဒါလည်းမင်းကျွန်တော်လေလဲတိုက်တယ်နေလဲပူတယ် weight ကလည်းနည်းနည်းလေးများနေရော speed သိမ့်မရပြီးတော့ဒီမင်းလာတယ်ရောက်လာတော့လမ်းအသိမ့်မကောင်းလမ်းမကောင်းတော့ကျွန်တော်ခီးမတွင်ဘူးပေါ့နော်နေရတာတော်တော်လေးအဆင်ပြေဘူးပရမခေါင်ကတော့ကိုဝင်းဒီမိုးနဲ့ဒီလမ်းကိုနေရတာပေါ့နော်ကိုဝင်းဒီမိုးတော်တရားအမျိုးဟိုတရားတယ်ပြီးတော့ပါတဲ့အဖွဲသားတွေကိုသတိရပါတယ်။နောက်တစ်ခါတော့အတူမင်းညတော့ဘူးတော့တယ်ကျွန်တော်တို့ကတော့မောနေပါတယ်။အုပ်ဖို့မြို့နယ်ကိုရောက်ပါ။ချိန်က12နာရီ20ပါ။ဟာပန်းလေးတွေရမ်းလာတာပဲ။လှလိုက်တာဗျာ။ဝါနေရတယ်။ပန်းကြီးNo llego a la orilla, me estoy dejando llevar. Abro el corazón, buscando la señal. No sé si viene, no sé si va, yo sigo esperando igual. Tenai cueva, vi.โจวินกอกမျိုးနယ်တွေကိုစပါပြီခင်ဗျာထမင်းစားရပါတော့မယ်โจวินกอกမှာထမင်းစားမယ်လို့ထားတာသူဒီဘိုက်တွေတော့တော်တော်စားနေပြီစပီလည်းတိတ်မထွက်ကြတော့ဘိုက်စားတယ်နေရာလည်းတနေကုန်တိုးနေတာလုံးဝနင်းလို့တိတ်ဆင်မပြေဘူးဒီ52မိုင်နေအောင်မယ်ဤစပါတရားတန်ကြားတယ်ဟာချိုးပင်အောက်ကမှရက်မှာပေါ့နော်တရားတန်ကြားတော့ရထားနဲ့တော့ပြန်ရင်ွားတော့ချိုးပင်ကောင်လမ်းဆောင်ဟာကြီးကကထမင်းဆိုင်မှာအစမဖြစ်ပါနဲ့ချိန်ကတနာရီနဲ့မိနစ်50ရှိပါတယ်ပထမဝန်ကလာတဲ့ဆန်ချိန်ထက်တော့နည်းနည်းလေးเอาจ้ะมาป่ะเรากูทะมิ้นซ้าพี่แล้วเปลี่ยนถั่วลาบาบิฉิงอ่ะ2นาทีเนี่ย43นาทีแล้วဖြစ်သွားတယ်ကျွန်တော်တို့တဏှာကြီးလောက်ပြင်နာမလိုက်တယ်ဗောနော်တဏှာကြီးကိုနေရရမ်းပူတယ်ပြီးတော့အိတ်တွေအများတော့အဲနည်းနည်းအဆင်မပြေဘူးဗောနော်နေရအဲ့တော့ကျွန်တော်နားလိုက်တယ်ပြီးတော့မှအခုတောက်လျှောက်နေมาဖြစ်ပါတယ်အချိန်က3နာရီရှိပါပဲ
ကျွန်တော်ဇီကုံမျိုးနဲ့မှာကျိုးသွားပြီဆိုတော့ဆိုင်းဘုတ်ကိုရောက်ပါပြီ။ကျောင်းဒီလိုတစ်မျိုးနဲ့တစ်မျိုးအဲ့လိုဝင်လာပြီဆိုလို့ရှိရင်မျိုးရဲရောက်ဖို့အတွက်ဆိုရင်လိုကွင်းမီတွေနင်းရတာ။အဲ့ဒါတော်တော်ကုန်တယ်။အဲ့လိုလေးရန်တိုးတယ်။နဲ့တလင်းမျိုးနဲ့မှာကျိုးသွားပြီကိုရောက်ပါပြီ3:25မိနစ်ပါ။ကျွန်တော်နယ်တလင်းထဲမှာတော့ရောက်နေပြီ။ချိန်မှာပေါင်းတယ်နေတယ်။ပေါင်းတယ်ရောက်မယ်ဆိုတော့ကျွန်တော်ပထမခေါက်သွားအောင်ကနယ်တလင်းဝက်ပုတ်တာတုံးကကိုနီဟိုပါအပွဲနဲ့တော့ပါဆုံညင်သေးတယ်။သူတို့တော့ပြောထားမိဘူး။သူတို့ကညနေတိုင်းထွက်နေတယ်။သူတို့တော့တတိယဝါ။ဒါ live ပေါ်မှာတော့လို့တွေ့ကြတယ်ဒါပေမဲ့မပြောမိဘူးပေါ့နော်။အဲ့ဒါသွားပါမယ်။တွေ့ရင်တော့လည်းတွေ့မှာပေါ့။လေ4နာရီတိပါပေါင်းတယ်မျိုးမှာကျိုးစွားကြီးဆိုင်ဘုတ်ကိုရောက်ပါပြီနည်းနည်းတော့နောက်ကြပေါင်းတယ်ရောက်ရင်ဒီနေရာလေးကနည်းနည်းထူကြပါတယ်ဒီတလန်းလုံးကဒီမှာပြောင်းမှုဘုတ်တွေရောင်းနေရဖြစ်ပါတယ်အချို့ကားတွေနဲ့ရက်ပြီးတော့ဝယ်ကြတယ်ဗောနော်အချားဟာတွေကဒီမှာပြောင်းမှုတွေကြောင်မွေးဆိုချိုးမချိုးထားရသေးဘူးဒီမှာတော့ချိုးပြီးကင်တော်လေးမိုက်တယ်ဟာမီးမွေးထားတယ်ဩဦးမေမင်္ဂလာပါကိုကြီးကျန်ဆုံးပါပြီဟုတ်你来没？你来没？你要的。我耶！那你人家嘛，我问那么呢？哈啦。我问那么啊，国家那都做哪来的？要我帮个给钱。哎呀，那这个，哎，俺都不知道，从来没表。今朝让我表，就我表两个了，好，看哪台问？看哪台嘛？哦，我不打中啊，你面对面是吧？然后回来过过年么啊？ကျောင်းလာမယ်လို့ပြောတာလေကျွန်တော်တော့မသိဘူးအဒီမှာသူတို့ကစောင့်နေအောင်နော်သိပါဘူးဒီကဒီရှင်မမကလေးတွေနဲ့ဆားဝင်ပြီးတော့နှုတ်ဆက်တယ်အေးတွေပါတောက်ရေးတွေပါဖြည့်ပါနော်စိုက်တာမှန်းပါစိုက်တာမှန်းနေဘလုံးကန်နေပါလေโอเคပါကိုကြီးတင်မယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကိုကြီးဟုတ်ပါတယ်ရောင်းပြီဟမ်ရောင်းပြီတောက်ပြီမနေ့ကစီးကြသားများပါလေတော့တော့အဲ့ဒါကြောင့်မဟုတ်ပါဘူးအရင်နေ့အဖြစ်အာကျွန်တော်တို့ရှေးခေါင်ကမှတ်မထင်လမ်းမှာဆုံနေတဲ့ဖွဲ့ရကိုကြီးပါအဲ့မှာယင်းနေွားတာဗောနော်အခုပြန်တွေ့တော့စောင့်နေရဗောနော်သူကအခုတော်တော်တော့ပိန်သွားတယ်ရှယ်ရင်းနေပဲစပိန်ကိုရန်ခင်မှုပေါ့ပါဒါဝက်ပုတ်ကဘိုက်ကားကြီးပါတဲ့နေတိုင်းရှိတယ်တဲ့အင်ဂျင်မွေဘူးဘောင်းဝင်မွေဘူးအဲ့လိုဒီစတိုင်နဲ့ရှိတယ်တဲ့သူ့တော်မနေလိုက်နေရရရှင်နေတယ်တဲကုန်းမျိုးရောက်ပါပြီအချိန်က4:49ပါဒါကြာစီးရစ်တိုင်လိုက်အာငလာပါပါရဲအဲငါဝပုတ်မှာပါအမတရပါညံဘောကောင်းနေကြည့်အဲဒီမှာဒီရောအပူဒီရောအေးဒီရောအဲ့ခံဆုံးညာဒါအင်းမအပူဖြစ်ပါရဲ့ဘိုက်ကဘော်ရာရဘိုက်ကဘော်ရာရဲ့ဖြစ်တာဒီမှာကျွန်တော်အဲ့ခံကြည့်မှုတဲ့ကုဇော်လေးကုဇော်ဟာဒီလိုဓာတ်ပုံမှာDiamond boy, let's go.
ောက်တစ်ခါလေးဒီလိုမိကောင်းဆွေကောင်းနေရှိတာကတော်လေးစင်ပြေတယ်အရင်လည်းအဲဝကြည့်ကြရတယ်အားတော့နာမီးပြီးတော့ကိုယ့်ရဲ့ဗီဒီယိုတွေအမြင်အပိတဲ့ဗီဒီယိုတိုင်းကိုကြည့်တယ်ဆိုတော့လေပြောရတာပေါ့ပို့ပြီးတော့အားလုံးကျေးဇူးတင်ပါတယ်ဝက်ပုတ်အဲဝက်ပုတ်ဖွဲ့ပေါ့နော်ဝက်ပုတ်တားဆုံးဟိုပါပိုတိသမီးရဆရာကြီးတွေကလည်းကျေးဇူးများကြီးတင်ပါတယ်ကျောင်းကိုဆက်ပြီးတော့သွားနေပါတယ်အချိန်က 9:29 ရှိပါပြီကျွန်တော်တို့တော်ကီဖောက်တာနည်းနည်းလေးကြာသွားပါတယ်မတက်နိုင်ဘူးမောင်းလဲနေမှာပဲအားလုံးပဲကျွန်တော်တို့နဲ့ဒီလိုက်ခဲ့ကြပါဗျာတောင်မျိုးနဲ့6:20ရှိပါပြီနေဝင်သွားပြီရန်လာနေပြီဘိုးရန်ဟာဝါလေးဖြစ်နေ9:30ရှိပါဒီလက်ဖြစ်တော့ဖြစ်တော့မျိုးမှကျူပါပြီကျွန်တော်ထပ်ဖို့မရိုင်းနိုင်တော့တုတ်ပြီနောက်ကြနေဒီမျိုးမှကျူတူပါကြီးကိုရောက်ပါပြီဒီမျိုးမီးပြတ်နေပါတယ်မီးပြတ်နေတော့မမောင်နေပါပဲကျန်တော့နော်ရှင်က9:00ခွဲတော့ပဲနည်းနည်းလေးကျွန်တော်နောက်ကျပါတယ်ဟုတ်ပါဘူး Welcome to Surrey ခေတ္တရကျွန်တော်တို့မြို့ရဲရောက်ဖို့ဆို73ကီလိုနေရမယ်အဲ့တော့ဒီကပဲဆက်နေမယ်အော်ဒီဘက်မှာမီးလေးနေတယ်အာကျွန်တော်တို့တဲခုမယ်တဲခုအောင်ရောက်ပါပြီချိန်က8:10ပဲနေနေလေးနောက်ကျတယ်ကျွန်တော်အဲရေမွေးချုံမယ်အရှိထားမယ်အဲပြီးတော့ရင်ထမင်းစားမယ်ပေါ့နော်အဲကျွန်တော်တို့ရဲ့ပုဂံခီးစဉ်အဲပထမနေ့လေးကဒီလောက်ပဲပေါ့နော်ကျွန်တော်တို့ဒီမှာတဲခုမယ်နှစ်ဖက်ညာရုံတောင်းတင်းကြီးကိုဆက်သွားမယ်ပေါ့နော်နှစ်ဖက်ညာဒုတိယနေ့လေးကိုကျွန်တော်တို့လိုက်ခဲ့ကြပါအောင်ဗျာအားလုံးပဲခဏလိုက်ပါ See you tomorrow နော်